ပျောက်သောသောပုံဥပမာပျောက်သောငွေဒင်းကားပြပုံဥပမာပျောက်သောသားပုံဥပမာတို့ကိုရှင်လူကာဧဝံဂေလိကျမ်းအခန်းကြီး15အခန်းငယ်1မှ32မှာကြားသိကြားရပါတယ်။သိုးကလေးပျောက်သွားတယ်။အပြင်လောကရဲ့ဆွဲဆောင်မှုများနောက်လိုက်ကပျောက်သွားတယ်။လောကရဲ့လမ်းများပေါ်မှာရည်ရွယ်ချက်ကင်းမဲ့စွာရှောက်လန်းနေတဲ့အခါဘဝလမ်းပျောက်သွားတယ်။ရှင်သန်ရာဘဝအသက်တာမှာမိမိအားထိမ့်သိမ့်လမ်းညွန်ပေးတဲ့သူတို့ရဲ့ထိမ့်သိမ့်ပြုပြင်လမ်းညွန်ပေးမှုကိုရင့်ဆန်မိတဲ့အခါလမ်းပျောက်သွားတယ်။မိမိအားထိမ့်သိမ့်လမ်းညွန်ပေးတဲ့သူများကိုနှင့်နီးဆက်သူများနဲ့လုံလောက်တဲ့ရင်းနှီးမှုမရှိတဲ့အခါလမ်းလွဲသို့ပါသွားတယ်။မိမိအားထိမ့်သိမ့်လမ်းညွန်ပေးတဲ့သူအပေါ်၌ယုံကြည်မှုမရှိတဲ့အခါလမ်းမရောက်သွားတယ်။ကြောက်သွားတဲ့တိုးလေးကိုတိုးထင်းကလိုက်ရှာတယ်။တွေ့တော့ဝမ်းမြောက်ဝမ်းသာနဲ့ပခုံးပေါ်တင်လာတဲ့အခြားသူများနဲ့ဝမ်းမြောက်ခြင်းကိုဝေမျှပါတယ်။ငွေဒင်းကားပြားကပျောက်သွားတာအပြင်မှာမဟုတ်ဘူးအိမ်ထဲမှာပျောက်တာဒါပေမဲ့လည်းစိုးရိမ်စရာရှိပါတယ်။ဒီလိုပျောက်သွားတဲ့အခြေအနေကမိသားစုရဲ့လိုအပ်ချက်များကိုဖြည့်ဆည်းပေးဖို့အသုံးမချဘူးဖြစ်နေတယ်။သူ့ရဲ့မူလရည်ရွယ်ချက်ကိုပြည့်စုံစေဖို့အကူအညီကင်းမဲ့နေတယ်။မိသားစုရဲ့လုပ်ငန်းဆောင်တာကိစ္စရပ်များမှာမပါဝင်နိုင်ပဲဖြစ်နေတယ်။မတွေ့ရမမြင်ရတဲ့အခါထွန်းတောက်လာအောင်ပြုပြင်ပေးဖို့အချိန်နေမရှိဘူးဖြစ်နေတယ်။တံပိုးနဲ့ရည်ရွယ်ချက်ကရှိထားပြီးဖြစ်ပေမဲ့မကိုက်ညီတဲ့နေရာမှာရောက်နေတဲ့အခါတံပိုးရည်ရွယ်ချက်တို့နဲ့မကိုက်ညီတာတွေဖြစ်သွားနိုင်တယ်။တလွဲသုံးတာအလွဲသုံးစားပြုမိတာတွေဖြစ်နိုင်တယ်။ပျောက်နေတာတည်တဲ့အခါပိုင်ရှင်ကပြန်လိုက်ရှာတယ်။ပိုင်ရှင်အတွက်တံပိုးကြီးလာတယ်။ဒါကြောင့်တွေ့တဲ့အခါဝမ်းမြောက်မှုအတွေ့သူတပားနဲ့ဝေမျှပါတယ်။သိုးလေးပျောက်သွားတော့သိုးရင်းကလိုက်ရှာတယ်။ငွေဒင်းကပျောက်သွားတော့ပိုင်ရှင်ကလိုက်ရှာတယ်။တရိษံပျောက်တဲ့အခါအရာဝိတ္ထုပျောက်တဲ့အခါလူကလိုက်ရှာတယ်။ဒါပေမဲ့ပျောက်သောသားအတွက်တော့ဖခင်ကစောင့်ကြိုနေတယ်။သားလေးပြန်လာမယ့်နေ့ကိုညွှန်နေတာ။သားလေးကတော့စိတ်မှအတိတရားဝင်လာတယ်။အမြင့်မှန်ရလာတယ်။ကိုကိုကိုကောင်းစွာစမ်းစစ်နိုင်ခဲ့တယ်။မိမိရဲ့မထိုက်တန်မှုကိုလည်းသဘောပေါက်နားလည်လက်ခံခဲ့တယ်။လမ်းလွဲနေရာအရက်ပျောက်နေရာအရက်ကနေထပြန်လာခဲ့တယ်။တိတိကြီးနဲ့ဆက်မနေဘူး။တိတိကြီးနဲ့အရှုံးမပေးခဲ့ဘူး။ပြန်လာတဲ့သားအတွက်ဖခင်မအကြီးအကျယ်ဝမ်းမြောက်ခဲ့ရတယ်။ကျွန်တော်တို့အားလုံးသူရှိပြန်လာကြဖို့လေဘုရားသခင်ကအမြဲမပြတ်စောင့်မျှော်နေတယ်။တင်တို့အလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။